တေယောဆောင်ခန့်စီသူဆိုမြတ်သူစာမေးတင်စာဥတို့ပါဝင်ပြီးတေယောဆောင်တဲ့ဟင်းကုတ်ကိုကြောပါဝင်မယ်နိုးပါရုပ်ရှင်စကားကိုစတင်မာလကွန်ပိုင်းတော်မှာစတင်ရိုက်ကူးမှာဖြစ်ပါတယ်နိုးပါရုပ်ရှင်စကားကရော့ဘွဲနဲ့တေယောဆောင်ဟင်းကုတ်ကိုကြောကိုစာနယ်ဇင်းတွေနဲ့အနှံနဲ့ပွဲအခမ်းအနားကိုရန်ကုန်မြို့စုလေရှန်ဂရီလာဟိုတယ်မှာမေလ28ရက်နေ့ကကျင်းပခဲ့ပါတယ်စာရေးဆရာမှနမ်မဝင်နဲ
ဒီစကားကမိုင်းဆိုးပေါ့နော်မိုင်းဆိုးကသူသားလေးကိုရမ်းချစ်တယ်သူသားလေးကိုရမ်းချစ်တော့ကြာရှိစားမထားစေချင်ကောင်မလေးကိုပြတယ်နိုးပါတယောက်လည်းနိုးပါနိုးပါနိုးပါသူသားကိုထိန်းချောင်းထိန်းချောင်းဘယ်သူနဲ့မှမကြိုက်စေချင်အဲ့ချိန်မှာနောက်ဆုံးမှသူသားအင်းထဲမှာနေနေတာသူ့ရဲ့အမြဲအလေလာနေတဲ့တီစာကြီးနဲ့သူတငယ်ချင်းနဲ့ပြန်ပြီးတော့နောက်ဆုံးမှကြံကြိုက်ပြီးညာဟောပါအဲ့ဟာသားဇံမျိုးလေးပါ
လင်းလက်လက်ရွှေထုတ်လို့ရေကထုတ်လို့သွားမှာဖြစ်ပါတယ်ဒီစကားမှာပါဝင်တယောက်ဆောင်သွားမဲ့တယောက်ဆောင်ခန့်စီသူနဲ့တယောက်ဆောင်မိသင်စားဦးကလည်းသူတို့ပါဝင်တယောက်ဆောင်မဲ့ပါတီနဲ့ပတ်သက်ပြီးခုလိုပြောပါတယ်ဘုရားစကားမှာဒါဆွေးမတူတာဘီဘော်လုံးကကြိုက်ပြီးတော့ဘုဆုမဖြစ်တဲ့ကြိုက်တဲ့ဒီလူပြည်စကားကောင်တွေကတယောက်ဆောင်မှာပါဆိုးဆိုးရင်းနဲ့တငယ်ချင်းကနေဆိုးဆိုးကိုမကျင်တတ်
Yoshin Zaga Nenero, Nuba Zagaha, Patamazonje Yaguma Pibi, Shisa Bile, Nubina Lodego, Sella Losonoma Pidelo, Diavare.